မှာဗလန်နဲ့အခါကြလာပေးမှနေလို့ဆိုတော့ဒီဒေါ်လာရင်းနဲ့ပတ်သက်လို့ရှိရင်ကျမတို့ခဏခဏစစ်ပေးဆောင်ရတယ်ခဏခဏသွားနေရတယ်ခဏခဏပုံနေရတယ်ပုံတဲ့နေရာမှာလည်းတော်တော်ကိုကျမတို့ကဒုက္ခခံနေရတယ်ပုံတဲ့လူတွေကလည်းကြောက်နေရတယ်လက်နဲ့ကြည့်တန်အောင်လက်နဲ့တန်အောင်အမျိုးမျိုးနဲ့6တဲ့အတန်အောင်အမျိုးမျိုးနဲ့အဲ့ကြမှာကျမတို့ကကျင်းလည်နေတာဖြစ်တဲ့အတွက်ကြောင့်တော်တော်အခက်အခဲကြုံရတယ်စားဝတ်နေရအတွက်လည်းတော်တော်ကိုပြဿနာကြုံနေရတယ်အစီမပြေဘူးတယ်လီမှာသွားနေကြတယ်ရီကအစပေါ့အားလုံးကအစီမပြေတယ်ဒီတိုင်းပဲမရှောင်လို့လည်းမရတဲ့အတွက်ကြောင့်ကျမတို့ကစစ်ပေးဆောင်ပြီးသွားနေရတယ်အဲ့ဒီစစ်ပေးဆောင်တဲ့အချိန်မှာကျမတို့ပစ္စည်းတွေကအိမ်မှာမထားရလို့ဖွက်ထားရတာဒါပေမဲ့အဲ့ဒီဖွက်ထားတဲ့ပစ္စည်းတွေကလည်းသူတို့ကရန်သူဖက်ကခဏခဏမှောက်လှန်ပြီးတော့ရှာပြီးတော့ငါတို့ကျမတို့ရဲ့ပစ္စည်းကိုအကုန်လုံးယူနိုင်တဲ့လောက်သူတို့ကယူတယ်ပြန်လာတဲ့အချိန်မှာလည်းပစ္စည်းတွေမရှိတော့ဘူးပြော့တယ်ကောင်းတဲ့ပစ္စည်းတွေတခုမှမကြံတော့ဘူးအဲ့ဒါမကဘူးကျမတို့အိမ်မှာမိရှုခံရတယ်နှစ်ခေါက်မိရှုခံရပြီဒုတိယပထမတစ်ခေါက်မှာတော့အိမ်က10အိမ်မိရှုခံရတယ်ဒီတစ်ခေါက်မှာတော့ဒီ18အိမ်20အားလုံးစုစုပေါင်း30မိရှုခံရပြီဖျားကြောင်လဲအကုန်လုံးတို့ကမှောက်လှန်ပြီးတော့ပါတာကြီးနဲ့ပတ်သက်လို့ရှိရင်ဖျားကြောင်တဲ့မှာတို့ကကြိတ်တယ်လို့လုပ်တယ်ယူချင်းတဲ့ပစ္စည်းတွေကိုလည်းအကုန်လုံးယူတယ်အဲ့လိုဒုက္ခတွေနဲ့ကျင်းလည်နေရတဲ့ဒီဒေါ်လာကြီးခက်မှာဒေါ်လာကြီးလုပ်တဲ့အချိန်မှာကျမတို့တော်တော်ဘူးဒုက္ခခံနေပေမဲ့တအားခက်ခဲပေမဲ့စားဝတ်နေရေးအကုန်လုံးကစက်တီးနေပေမဲ့ကျမတို့ရဲ့စိတ်တကတော့ဒီရန်သူဘက်ကလုံးဝမကောင်းတဲ့အတွက်ကြောင့်ဆက်လက်ပြီးဒေါ်လာဖို့စိတ်ထဲမှာထားကြတယ်မနိုင်မချင်းကိုဒေါ်လာရမှာဖြစ်တဲ့အတွက်ကြောင့်အားလုံးကအာတင်းရမှာအာတင်းထားမှာအဲ့လိုမှအစဉ်ပြေမှာဘာကြောင့်လဲဆိုတော့ကျမတို့ပြည်သူတွေတော်တော်ဒုက္ခခံနေပြီမနိုင်လို့မဖြစ်ဘူးဒီဒေါ်လာကြီးကနိုင်ကိုနိုင်ရမယ်အားလုံးအာတင်းထားရမယ်ဘယ်လောက်ပဲဒုက္ခတွေကြုံနေရပါစေကျမတို့အိမ်တွေမီးလောင်သူတို့ကမိရှို့သွားတယ်ပြန်စရာနေရမရှိဘူးသူတို့ကဝတ်စရာမရှိအောင်ယူသွားတယ်ထမင်းချက်ပြုတ်စရာမရှိအောင်ဥတွေအကုန်လုံးယူသွားတယ်ပကံတွေယူသွားတယ်ဒါပေမဲ့ဒီမကောင်းတဲ့ခက်ဒီတော့မကောင်းတဲ့အုပ်ထုပ်မှုဖြစ်တဲ့အတွက်ကြောင့်အနိုင်နာယူသည့်အထိအဆုံးထိကျမတို့ဒေါ်လာတော့ဘွားဒေါ်လာတော့ဘူးလူတယ်ကျမတို့အဆုံးထိသွားရမှာဖြစ်တဲ့အတွက်ကြောင့်ဒီဒေါ်လာကြီးမှာအားလုံးကအာတင်ထားဖို့လိုတယ်လို့ကျမတို့ပြောချင်ပါတယ်ဆက်လက်ပြီး